င်္ဂလာပါရှင်ဒီနေ့ကကျွန်တော် fashion magazine အတွက်ပေါ့နော် summer ကန္နာလေးရိုက်ပြရပါဟုတ်ဒီနေ့ရိုက်ကူးမဲ့ကန္နာလေးက fashion magazine ရဲ့ summer fashion ကန္နာလေးမှာရိုက်ကူးမှာပါရှင်အခုဖန်တီးပေးတာကတော့ပေါ့နော်ဒီရွှေကြိုညီမလေးနှစ်ယောက်ပေါ့သင်းသူမြင့်နဲ့နတ်ရွှေနဲ့အတွက်ကိုပေါ့နော် summer fashion လေးဖန်တီးပေးထားပါတယ်ပေါ့ပေါ့ပါပါလေးပေါ့နော်ဟာ makeup ကတော့ cable wear နဲ့လိမ့်ထားတာပါ fashion ကတော့ matte cherry fashion နဲ့ပါဟုတ်designer matte cherry ပါ makeup ကတော့ kevin william ဖြစ်ပါဟုတ်ဘလိုပုံစံလေးဖြစ်မှာဆိုရင်ຫນွေຢາດີနဲ့လိုက်ဖြတ်ဖတ်မှာပေါ့နော်ဒါတကယ်ကိုရင်ကလေးနဲ့လည်းလူငယ်နဲ့လည်းလိုက်ဖတ်တယ်ຫນွေຢາດີနဲ့လည်းလိုက်ဖတ်တယ်ပေါ့နော်ပေါ့ပေါ့ပေါ့ပါအေးအေးလေးတွေပေါ့နော်အဲဒီကန့်ချီတော့မယ်ဆိုရင်လည်းဒီလိုမျိုးဝတ်စုံလေးနဲ့တော့မယ်ဆိုရင်အသားအည်ကိုလည်းဟိုကောက်ွယ်တယ်နည်းနည်းဝတ်စုံလေးနဲ့လုံခြုံတော့လေအဲအဲ့လိုမျိုးသူတို့နဲ့အသင့်တော်ဆုံးပေါ့လိုက်ဖန်ဖန်တီးပေးထားပါလိမ့်ရှင်အော်အရန်ပြောတာပေါ့သူတို့တွေအရန်လှနေတော့ကိုအရန်ပြောတယ်လေပေးမန့်ကျိုးလည်းနဲ့သွားတာပေါ့နော်ဟုတ်ကဲ့ရှင်ရှင်နဲ့ခန်းစားချက်ကြတော့ဘာဖြစ်လဲဆိုဒီမဂဇင်းပို့တိုတွေကနန်းထွက်တော့တိတ်ရိုက်လေးရိုက်ထားတိတ်မရှိဘူးလေမရှိရတဲ့အတွက်ကြောင့်နည်းနည်းလေးတော့စိတ်ပူပန်တယ်စိတ်ပူပန်ဆိုတာအရှိမကားရိအများကြီးရိုက်တယ်ဆိုတာရှူတယ်တွေ့ကြုံနေပဲရှိတယ်ပို့တိုတွေ့ကြုံတော့နည်းနည်းနည်းတယ်လေအဲ့အတွက်ဘလို့လေးအဆင်မပြေမဖြစ်အောင်မလဲဆိုတော့မသိသေးဘူးပေါ့ဖို့တိုရိုက်တဲ့အခါကျရင်ဘာအခက်ခဲဆုံးဖြစ်လဲဆိုတော့ဒီပြုံးမှုအပြုံးအားနဲ့တည်းလားဟိုကိုလည်းပြုံးမဲ့နေရတဲ့ဒီကင်မရာဆရာနဲ့အမြဲတမ်းပေါ့နော်နည်းနည်းတင်ပြပေးဖို့အမြဲပြောရတယ်အလိုချင်တဲ့ပုံစံလေးဖြစ်ဖို့ပေါ့လို့ဆိုတော့စိတ်ကစိုးရိမ်ပူပန်မှုများတဲ့အခါကျရင်ဟိုကိုဝတ်ထားတဲ့ fashion နဲ့ကိုပြုံးလိုက်တဲ့ပြုံးများမအပ်စပ်ဖို့အမြဲတမ်းဖြစ်တဲ့နိုင်ရအောင်တဲ့ချက်ကလေအဲ့ဒါလေးကိုအခုသတိထားပြီးတော့တတ်နိုင်ဆုံးတော့ပြင်နေတာပေါ့အဲဒီနေ့ကမှနန်းနဲ့ပေါ့နော်ရွှေကြူညီမနှစ်ယောက်ရိုက်တာပါပြောဖို့ကောင်းပါတယ်ဟုတ်ညီမကတော့ပေါ့ပေါ့ပါပါဝတ်တာများတယ်အဲ့လိုမျိုးချင်းနဲ့အဲ့လိုမျိုး T-shirt အဲ့လိုလေးပဲဝတ်တာများတယ်ဟုတ်ဟုတ်ပြောဖို့ကောင်းတယ်ဒီ training မှာလည်းတောက်လျှောက်ပြေးထားဆိုတော့လေဒီနေ့တွေ့ရလဲအဲ့ပြောစကားပြောပါညာလဲဆိုတော့ဟိုရင်းနှီးပြီးသားဆိုတော့ပြောဖို့ကောင်းတယ်ဟုတ်ဒီကျမထော်ရရွှေညို fashion house ကထွက်တဲ့ဒီ summer fashion ဝတ်စုံလေးတွေကိုထွက်လို့ရှင်လားအားပေးပါအောင်လို့နော်ချစ်တဲ့ပရိသတ်တွေရောမချစ်တဲ့ပရိသတ်တွေရောအကုန်လုံးဒီ fashion magazine ကနေဒီ summer fashion ကဏ္ဍလေးထွက်လာလို့ရှင်ကြည့်ရှုပေးပါဝေဖန်ပေးပါလို့ညီမတို့ဒီကဏ္ဍလေးထွက်လာရင်အားပေးပေးပါလို့ညီမတို့ညီမနှစ်ယောက်လောချစ်ပေးပါလို့ဟုတ်